AI ဘက်ကတော့လောပြန်ဖိုးတင်တယ်ဒီချိန်ကဖိုးတင်တယ်ဒါမှလည်းတစ်ဖက်မှာ join ကိုလည်းတစ်ချက်ကြည့်အောင်မယ် leader Harris ဇာမဖိုးပြီးသွားပြီ KH နည်းနည်းလေးတော့ပုတ်ထိုင်းနေမယ် leader ဇာမဖိုးပြီးသွားရင်နေတော့ဒီမှာဒီလော်လေးတော့တစ်ချက်ကြည့်ထိုင်းနေမှာတော့ Yuri position လေးယူတယ် Avado the Guardian နောက်မှာ join dash retribution dash နေနဲ့ပေါက်သွားနေမှာတော့ Yuri manipulation အာပြူ Grot Terror နဲ့2 man ကြမှာ Benny ပြေးသွားနေမှာ K နဲ့ New Go နှစ်ကောင်သေးဆုံးသွားတဲ့အခိုက်အတန့်မှာတော့လော်လေးရခဲ့ရုံပဲ AI နေနဲ့တော့9ကောင်လုံး stay light ဆိုတော့လေပြန်တက်ကြည့်မလားအပေါ်လမ်းမှာ Creo လာနေပြီOh my god လော်လီကတော့ဒီဘက်မှာ10စက္ကန့်လောက်လိုသေးတယ်ထွက်ဖို့အတွက်မေဂါဒီပါရီယူကြည့်မလားဘင်းနီစပရေးလို့ရဆိုရင် initiator မရှိတော့ဘူးနော် initiator မရှိတော့ဘူးကျွန်တော်ဘက်မှာလည်း game တောက်လျှောက်လေး spray Harris ဇာမဖိုးနဲ့အကုန်လုံးတော့ဝင်ထုကျင်တယ်ဆိုမှလည်း Cree လေးတစ်ကောင်ကျန်နေသေးတယ် join လာကျင်သေးလားတောက်လျှောက်တွေတန်းဖို့တော့ကြိုးစားမယ် Cree ကိုပြန်ထွက်ပြီး Marsha တန်းနဲ့ clutch ကြားမှာဘင်းနီသေဆုံးသွားတယ်မှာ join လက် find ပြီးတော့ဝင်နေဖို့ကြိုးစားတယ် dash တစ်ကောင်ပြန်ပတ်လိုက်ပြီကလောက်ကျန်နေသေးတယ် join မသေးပါဘူးပြန်ပြီးတော့ဘန်အောင်မယ်ဆိုပေမဲ့အပေါ်လမ်းမှာတော့နောက်ထပ် mega တစ်လမ်းတော့ Alita Cree လေးတစ်ကောင်ကျန်နေသေးတယ်စန်ဂျီကာဖို့တော့ကြိုးစားနေသေးတယ် Cree တစ်ကောင် Chris တဲ့တော့ AI ပြေးချိုးဝိုင်းnumber game number 5 AI အကောင်ဆုံးကမ်းမတကူပြသခဲ့တဲ့နောက်မှာတော့အနိုင်ရရှိသွားခဲ့ပါပြီနောက်တစ်ဆင့် upper bracket final ကတော့ AI Esports စောင့်ကြိုနေပါတယ်ခင်ဗျာတကယ်ကောင်းတဲ့ game number 5တခုတော့ AI